ကရင်ပြည်နယ်ရောင်ရီမြို့နယ်အတွင်းတရားဥပဒေစိုးမိုးရေးနေမြေဒေသတည်ငြိမ်အေးချမ်းရေးအတွက်လုံခြုံရေးဆောင်ရွက်လက်ရှိတဲ့တပ်မတော်ရဲ့ဥကရစ်ထားစစ်စင်ရေးခြေကိုစကန်တို့ဇွန်လ26ရက်နေ့မှာစပြီး PDF အမြေခံအကြမ်းဖက်သမားများနဲ့ KNLA ပူးပေါင်းဖွဲ့တို့မှအင်အားလုံးရေးဖြင့်နေ့စဉ်အကြိမ်ကြိမ်လာရောက်တက်ခတ်ခဲ့ပါတယ်ဆက်စင်ရဲ့ခြေကုပ်စခန်းမှာအရာရှိစစ်သည်များဟာမိမိအသက်ကိုပဓာနာမထားဘဲရွရွချွန်ချွန်ခုခံတိုက်ခိုက်မှုလေးချောင်းနဲ့လက်နက်ကြီးပစ်ကူများမှာထိရောက်စွာပစ်ကူပေးတိုက်ခိုက်မှုကြောင့်အကြမ်းဖက်တောင်းကျဉ်သူများဟာစခန်းပေါ်တိုက်ခိုက်မှုရှိသည်ထိခိုက်ကြဆုံးမှုများစွာဖြင့်အရှိန်အဟုန်ရှိမှုတွေကိုစစ်ပေါ်ထုတ်ပြန်ရှိကြောင်းတင်ပြပါသည်